Belfast မှာတည်ဆောက်ခဲ့တဲ့တိုက်တန်းနဲ့တင်မောရဲ့ပုံစံတို့တစ်ခုကတရုတ်အပန်းဖြစ်ဥယျာဉ်တစ်ခုမှာလူတွေစိတ်ဝင်စားမှုတစ်ခုဖြစ်လာတော့မှာပါ။စီချွန်ပြည်နယ်အစွန်အဖျားရေလောင်ကတစ်ခုမှာတည်ဆောက်မယ်။နေရာ69ကိုမီတာရှည်တဲ့တင်မောဆောက်လုပ်ရေလုပ်ငန်းတွေကိုဒီဇင်ဘာလ1ရက်နေ့ကစတင်ခဲ့ပါတယ်။ဘယ်ဖတ်မြို့ကဟာလန်အန်ဝူဖ်စမှုလုပ်ငန်းကတည်ဆောက်ခဲ့တဲ့တိုက်တန်းနဲ